ကိုသားနဲ့ရွှေဘားတွေအနိုင်ရရှိခဲ့ကြတဲ့2024အမန်နက်ကပြိုင်ပွဲတွေကြောင့်ကိုတင်ဆက်ပေးကြပါမယ်။ရရှိကျင်းပနေတဲ့2024အမန်နက်ကပြိုင်ပွဲရဲ့အုပ်စုစီနဲ့အုပ်စုဒီပွဲစဉ်တွေကိုမလ၆ရက်နေ့ညနေပိုင်းကရှင်ပြိုင်ကစားခဲ့ရမှာတော့ဟန်တာရူယူနိုက်တက်တင်းနဲ့ရန်တနာဘုံတင်းဟာပြိုင်ပတ်တင်းတွေကိုအနိုင်ရရှိခဲ့ကြပါတယ်။အခုနေ့မြန်မာလေးရာသီပြောင်းရွှေ့ကာလမှာအတင်းရဲ
ပြီးပွဲထွက်လာခဲ့သလိုရခဘူရာတင်းကလည်းပြပကသနမ၃ဦးကိုထည့်သွင်းပြီးလူငယ်အများပြားနဲ့ယန္တနာပုံတင်းကိုရှင်ပြိုင်ကစားခဲ့ကြပါတယ်ဖွဲ့စရတွေကယန္တနာပုံတင်းရဲ့ရခဘူရာတင်းတို့ကအပြန်အလှန်ကိုပေါ့ချိန်ချမှုတွေပြုလုပ်နိုင်ခဲ့ကြပေမဲ့ပွဲစမင်းနဲ့ကုမ္ပဏီမှာကြီးစိုးကယန္တနာပုံတင်းအတွက်ဥဆောင်ကိုသွင်းယူပေးနိုင်ခဲ့ပါတယ်နောက်ပိုင်းမှာတော့ရခဘူရာတင်းကလိုအပ်နေတ
ံသွင်းယူပေးနိုင်ခဲ့ပါတယ်ဒုတိယပိုင်းမှာတော့ရခပူရာသင်းကအမားများခဲ့တာကြောင့်ယတနာပုံသင်းနေနဲ့အကောင်းဆုံးပွဲကိုထိန်းချုပ်ကစားနိုင်ခဲ့ပြီးတော့ပွဲကစားချိန်56မိနစ်မှာခင်ကျော်ဝင်66မိနစ်မှာအာကာနဲ့85မိနစ်မှာဆိုမင်ဦးတို့ကအနိုင်ကိုတဲ့ထပ်မံသွင်းယူနိုင်ခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာယတနာပုံသင်းကရခပူရာအသင်းကို99မိရှိဆိုတဲ့ရလနဲ့အနိုင်ရရှိခဲ့ပါတယ်အဖွဲ့ပွဲစဉ်မှာဆေဘာစတာအသင်းကိုဂိုးပြတ်အနိုင်ရရှိထားတဲ့ဟန်တာရီယူနိုက်တက်အသင်းကတော့ဒဂုံပေါ်အသင်းနဲ့ရှင်ပြိုင်ကစားခဲ့တဲ့အောက်စုဒုတိယပွဲစဉ်မှာနိုင်ပွဲဆက်နိုင်ဖို့အတွက်အသင်းရဲ့အဓိကကစားသမားဆုံးလင်းနဲ့အသုံးပြုခဲ့သလိုဒဂုံပေါ်အသင်းကလည်းအသစ်ခေါ်ယူထားတဲ့မြန်မာလိအတွေ့အကြုံရှိကစားသမားတွေနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။ဒဂုံပေါ်အသင်းဟာဒုတိယရန်ကလပ်အသင်းတစ်သင်းဖြစ်ပေမဲ့ဒီပွဲစဉ်မှာတော့ဟန်တာရီယူနိုက်တက်အသင်းကိုအကောင်းဆုံးဒုက္ခပေးနိုင်ခဲ့ပြီးပွဲကစားချိန်25မိနစ်မှာတီငိမ့်မင်းကဦးဆောင်ကိုသွင်းယူပေးနိုင်ခဲ့တာကြောင့်ဒဂုံပေါ်အသင်းအနေနဲ့ပထမပိုင်းတစ်ပိုင်းလုံးဟန်တာရီယူနိုက်တက်အသင်းကိုဦးဆောင်ကစားနိုင်ခဲ့ပါတယ်။ဟန်တာရီယူနိုက်တက်အသင်းကတော့ဒုတိယပိုင်းမှာလိုအပ်နေတဲ့ခြေပါဂိုးတွေပြန်လည်ရရှိနိုင်ဖို့အတွက်ပွဲကိုအကောင်းဆုံးထိချုပ်ကစားနိုင်ခဲ့ပြီးစင်မင်းထွန်းကပွဲကစားချိန်85မိနစ်နဲ့88မိနစ်တွေမှာခြေပါဂိုးနဲ့အနိုင်ဂိုးတွေကိုပြန်လည်သွင်းယူနိုင်ခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာဟန်တာရီယူနိုက်တက်အသင်းကတကုံပေါ်အသင်းကို2-2ဆိုတဲ့ရလနဲ့အနိုင်ရရှိခဲ့ရပါတယ်။မလ6ရက်နေ့ကရှင်ပြိုင်ကစားခဲ့တဲ့ MNL ကရဲ့အခြားပွဲစဉ်တွေမှာတော့ AR United အသင်းကဆေဘာစတာအသင်းကို4-0မရှိISP အသင်းကတစ္ဆာအာမန်အသင်းကို2-2နဲ့အနိုင်ရရှိခဲ့ကြပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဗကိုးသားနဲ့ရွှေဘတွေအနိုင်ရရှိခဲ့ကြတဲ့2024 MNL ကပ်ပြိုင်ပွဲတွေရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။